ကြပြီမိမိတို့ကျင့်သုံးရမယ့်တရားသည်တိဒါနနှစ်သီလသုံးသမာဓိလေးပညာတို့ဒီဒီကံကြောက်တုတ်တန်နဲ့ကြီးလို့ရှိရင်ကျင့်မှုရဟာ၄ခုရှိတယ်အဲ့ဒီ၄ခုမှာအခုမိမိတို့ဒီနေ့စဉ်နေ့စဉ်ဒါနကောင်းမှုကုသိုလ်ကိုပြုလျက်ရှိတယ်နေရှင်နေရှင်ငါးပါးသီလရှိရတဲ့တင်လာပြည်လာခွေအခါကြီးရဲ့ကြီးများနဲ့ရှစ်ပါးသီလ၆တိခံယူကျင့်သုံးခြင်းဖြင့်သီလဒီဟုသောအနုဂါမိကဥစ္စာကိုလည်းပဲနေရှင်နေရှင်ကျင့်သုံးလျက်ရှိကြတယ်တခါသမာဓိခေါ်တဲ့ကောင်းမှုဖြစ်အောင်ပုဂ္ဂိုလ်တယောက်တယောက်မေးလိုက်လို့ရှိရင်ပရိပယ်လို့စိတ်တော့အာတတိတော်အရဟံဂုံတော်ဗတိစိတ်တယ်ဖေရ။ကဲဘယ်လိုဆိုစိတ်တုံးသောဘဂဝါဣတိပိအရဟံအဲ့ဒီလိုဆိုပြီးဗတိစိတ်တယ်လေ။ဒီလိုပုဂ္ဂိုလ်လည်းတစ်မျိုးပဲနော်။အဲ့ဒီလိုတစ်မျိုးစီတစ်မျိုးစီသမာဓိနဲ့ပတ်သက်ပြီးသမာဓိနဲ့ဆိုင်တဲ့ကမ္မဋ္ဌာန်းကိုကသူက50လောက်ရှိတော့ဒီ50တဲ့ကဗုဒ္ဓနုတ်တိမှာအရဟံနဲ့သမာဓိဘာဝနာထူထောင်တာများတယ်ဒီအာနာပါနသတိနဲ့သမာဓိဘာဝနာထူထောင်တာနည်းအာနာပါနခေါ်တဲ့ထွက်လီဝင်လီနဲ့ပတ်တယ်ပြီးတော့သမာဓိဘာဝနာပြီးတော့ဝိပဿနာဘာဝနာနှမျိုးနှလုံးသွင်းတတ်အောင်ဘုန်းကြီးများပြောပေးရမယ်ဝတ္တရားရှိပါတဏှာအပြင်ပြောရင်ဘုန်းကြီးများသည်ပရိယပฏิပတ်နှမျိုးမှာကြပရိယတိသာနနာကိုဥတည်ပြီးတော့ပြုနေတဲ့အခါဖြစ်လို့မို့လို့ပฏิပတ်တိကိုဒီကမ္မဋ္ဌာန်းဌာနဒီကဲ့သို့ခုနှစ်ရက်တို့ဆယ်ရက်စကန်းတို့ပါတို့ညာတို့နဲ့ဘုန်းကြီးများမပြောမဆိုပါဘူးဘုသောကိုတော်တို့မေ့လျော့နေသလားလို့မေ့ကြရရှိတယ်လူမိမိရော့ရော့မနေပါအခွင့်ရတဲ့ရတဲ့ဟောဒီအာနာပါနနဲ့ပတ်သက်ပြီးတော့ဒီကဏ္ဍနီးလို့ခေါ်တယ်ထွက်လေဝင်လေနဲ့ပတ်သက်ပြီးတော့ကဏ္ဍနီးဆိုတာရေတွက်တဲ့နီးပေါ့ဒီလူပမာလူပြောရင်အဲ့ဒါတမာတိမိမိတို့ထူထောင်ခြင်းနဲ့အာနာပါနနဲ့သမာဓိထူထောင်ခြင်းနဲ့ဆိုရင်လွဲ့လွဲ့လေးဘယ်လိုလဲမိမိငြိမ်းငြိမ်းနေအာဏိထွက်လေဝင်လေတစ်ကြိမ်တစ်ကြိမ်မှဥပမာထွက်တဲ့ဝင်တဲ့တစ်ကြိမ်ရှိရင်တစ်နောက်တစ်ကြိမ်ကျတော့နှစ်နောက်တစ်ကြိမ်ကျတော့သုံးနောက်တစ်ကြိမ်ကျတော့လေးနောက်တစ်ချိန်ကြတော့ငါဒါငါရှိအောင်တွားရတယ်တက္ကသာရဲ့ဦးပြန်ပြီးတော့ထွက်လိုက်ဝင်လိုက်တစ်ထွက်လေဝင်လေနှစ်ထွက်လေဝင်လေသုံးထွက်လေဝင်လေလေးထွက်လေဝင်လေငါထွက်လေဝင်လေ6တက္ကသာရဲ့ဦးထွက်လေဝင်လေတစ်ထွက်လေဝင်လေနှစ်ထွက်လေဝင်လေ3ထွက်လေဝင်လေ4ထွက်လေဝင်လေ5ထွက်လေဝင်လေ6ထွက်လေဝင်လေ9တခါအရင်ပြန်မယ်ထွက်လေဝင်လေဆိုရမိမိအသက်ရှူတာနော်တပတ်ရှူတာထွက်လေဝင်လေ1ထွက်လေဝင်လေ2ထွက်လေဝင်လေ3ထွက်လေဝင်လေ4ထွက်လေဝင်လေ5ထွက်လေဝင်လေ6ထွက်လေဝင်လေ9ထွက်လေဝင်လေ10တခါပြန်မယ်ထွက်လေဝင်လေကြည့်ပြီးတော့1ထွက်လေဝင်လေကြည့်ပြီးတော့2ထွက်လေဝင်လေကြည့်ပြီးတော့3ထွက်လေဝင်လေကြည့်ပြီးတော့4ထွက်လေဝင်လေကြည့်ပြီးတော့5ထွက်လေဝင်လေကြည့်ပြီးတော့6ထွက်လေဝင်လေကြည့်ပြီးခေါ်ထွက်လေဝင်လေကြည့်ပြီးရှေ့ထွက်လေဝင်လေကိုကြည့်ပြီးတော့ကိုအရင်ပြန်ခဲ့
ထွက်လေးဝင်လေးကိုကြည့်ပြီးတော့၄ထွက်လေးဝင်လေးကိုကြည့်ပြီးတော့၅ထွက်လေးဝင်လေးကိုကြည့်ပြီးတော့၃ထွက်လေးဝင်လေးကိုကြည့်ပြီးတော့၅ထွက်လေးဝင်လေးကိုကြည့်ပြီးတော့၆ထွက်လေးဝင်လေးကိုအာယုံကြည့်ပြီးတော့၇တခါထွက်လေဝင်လေကိုအာယုံပြုတ်ပြီးတော့တစ်ဆယ်ဟုတ်လားကဏနာနီးတစ်ခေါက်ရောက်တယ်လို့ခေါ်တယ်နော်ဒါဖုန်ကြီးပြောတာကပြောလို့အတန်ကထွက်ရမိမိဖန်သာမိမိလှုပ်တော့အတန်ထွက်ဖို့မလိုရှိနေတယ်လို့ရပါနော်၄၄၃၄၅တခါလာခဲ့၄၄၃၄၅၆တခါလာခဲ့၄၄၃၄၅၆ခွန် တခါလာခဲ့တင်းနှစ်သုံးလေးငါးချောက်ခွန်ရှိတခါလာခဲ့တင်းနှစ်သုံးလေးငါးချောက်ခွန်ရှိကိုတခါလာခဲ့တင်းနှစ်သုံးလေးငါးချောက်ခွန်ရှိကိုတစ်ဆယ်ဒါကဏနာနီးလို့ခေါ်တယ်သမာဓိဘာဝနာကိုထူထောင်တဲ့နေ့အာနာပါနနဲ့ထူထောင်တဲ့နေ့ပါမှမခက်ဘူးစိတ်ပြီးပြီးငြိမ်ငြိမ်ထားပြီးတော့ဟောဒီတစ်ခေါက် ရောက်သွားပြီဆိုရင်ဒါသမာဓိဘာဝနာတစ်ခေါက်ရအဲဒီသမာဓိဘာဝနာပြီးရင်ပညာဘာဝနာဆက်ပြီးတော့ကြည့်ရဆက်ပြီးတော့ကြည့်လို့ရှိရင်ဒါတွေကိုခြုံကြည့်လိုက်ထွက်တဲ့ဝင်တဲ့နှမျိုးမှာထွက်လေထွက်လေကိုထုတ်တဲ့အခိုက်ဝင်လေကိုရှူဆိုင်တဲ့အခိုက်နှမျိုးကြည့်စမ်း ထွက်လေကိုထုတ်သောအခိုက်ဝင်လေကိုရှူသောဝင်လေကိုရှူဆိုင်သောအခိုက်နှမျိုးရှိအဲ့ဒီနှမျိုးမှာထွက်လေကိုထုတ်သောအခိုက်၌ဖြစ်တဲ့ယုံနံတရားတို့သည်ဝင်လေကိုရှူသောအခိုက်၌မရောက်ပါမလိုက်ပါထိုထွက်လေကိုထုတ်သောခဏ၌သာလျှင်ချုပ်ပြောက်ကြတော့ကြောင့်အနေစာအနေစာ ဒုက္ခဒုက္ခအနတ္တအနတ္တဒုမဟုတ်အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကတခါဝင်လေကိုရှူဆိုင်သောခဏ၌ဖြစ်သောယုံနံတရားတို့သည်ထွက်လေကိုထုတ်သောခဏတို့မလိုက်ပါထိုးဝင်လေကိုဒီရှူသောခဏ၌မှာပင်လင်ချုပ်ပြောက်ကြတော့ကြောင့်အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကလို့ အဲ့ဒါစိတ်ထဲကအေးဆိုးပြီးတော့ရှုရင်ဟောတာဝိပဿနာဘာဝနာဖြစ်တယ်နော်အေးအဲ့ဒီဥစ္စာဘုန်းကြီးတို့ဒီဈာန်ထဲမြောက်ကြတော့အခြေတဝန့်ဘယ်လိုရှုတာရှိဘယ်လိုလဲ၃ပါးသက်ရွယ်အရွယ်၃ပါးပထမအပြည့်မသိမအရွယ်ပစ္စည်းမအရွယ်အရွယ်၃ပါး ဘုရားမှာအသက်တရားတမ်းမှာအရွယ်၃ပါးထားလိုက်ရင်ပထမအရွယ်ဆိုတာကဘွေးဖွားဒီမှာ33နှစ်၄နှစ်ဒီ33နှစ်၄လရှိအောင်ဒါပထမအရွယ်တခါအဲ့ဒီ33နှစ်၄လကနောက်အလေပိုင်း33နှစ်၄လဒီဒါမိမိမှာအရွယ်တခါ အဲ့ဒီနှစ်ခုပေါင်းလိုက်ရင်66နှစ်ရှင်းလာဖြစ်သွားတယ်အဲ့ဒီ66နှစ်ရှင်းလာကနောက်33နှစ်၄လအလုံးအနှစ်တရာသာအသက်တရာတန်ကိုသုံးပုံပုံရအဲ့ဒီနောက်ဆုံး33နှစ်၄လဒီပြည့်စုံမအရွယ်အဲ့ဒီလိုအရွယ်နဲ့စိတ်ထဲမှန်ပြီးတော့ပထမအရွယ်၌ဖြစ်သောယုံနံတရားတို့သည်မိမိမှအရွယ်သို့မလိုက်ပါ ထိုပထမအရွယ်မှာပင်လင်ချုပ်ပြောက်လေသောကြောင့်အနိစ္စဒုက္ခအနတ္တပါဒကတခါမိမိမှအရွယ်၌ဖြစ်သောယုံနံတရားတို့သည်ပိရှိမှအရွယ်သို့မလိုက်ပါထိုမိမိမှအရွယ်မှာပင်ချုပ်ပြောက်လေရကအနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကတခါပိရှိမှအရွယ်၌ဖြစ်တဲ့ယုံနံတရားတို့သည်နောက်တစ်ဖန်ဘဝတည်းသို့မလိုက်ပါဤဘဝမှာပင်ချုပ်ပြောက်လေသောကြောင့်
Anisha Bhadaga, Dukkha Bhadaga, Anatta Bhadaga. Hora, ayue lomba ne lebe vipadana shura. Shu, shu, naine. La jagata nga piyare shu ni. Taka lomba zayue se dhadaka. Dhadaka. Anadiya dhamu se nidabung, se nidabung, se nidabung. Bung yin, se bung tuit. Dangu Bamalu Lulu Koyin, Batama Sene, Dudia Sene, Dadia Sene, Sadota Sene, Benzama Sene, Santa Sene, Dandama Sene, Antama Sene, Noama Sene, Dandama Sene, Sene, Nene, Lediau, Bonin, to Sabonia, Batama Sene, Nakedo Yunan, Diado, Dudia Sene, Do Maba. To Batama say, Nip, Ma Bin, Chokyak, Lido Yang, Anisha Bhadaga, Dukkha Bhadaga, Anatta Bhadaga. Dudiya say, Nina Kito, Yunan de Yadu, Di, Dadiya say, Nidu Malaiba. To Dudiya say, Nip, Ma Bin, Chokyak, Liyaga, Anisha Bhadaga, Dukkha Bhadaga, Anatta Bhadaga. Ini Apian, Dua Gilesa, Dadiya say, Nina Kito, Yunan de Yadu, Di, Sadota say nidu malaiba. Todadia say nid ma bin chokyak li do yang. Anisha badaga, dukkha badaga, anatta badaga. Daga sadota say nina pide yunan diyadu di. Binsama say nidu ma ba to sadota say nid ma bin lin chokyak li yaga. Anisha badaga, dukkha badaga, anatta badaga. Binsama say nina pide yunan diyadu di. Santa say nidu malaiba. To Benjama say nid ma bin chokyak li yaga. Anisha badaga, dukkha badaga, anatta badaga. Santa say nina pide yunan diyadu di. Badama say nidu malaiba. To Santa say nid ma bin chokyak li yaga. Anisha badaga, dukkha badaga, anatta badaga. Adilu shuaba. Tangantama say nika kite yunan diyadu di atama say nidu malaiba. Tantama say nip ma bin chokyak li doyang. Anisha badaga, dukkha badaga, anatta badaga. Atama say nina kite yunan diyadu di nawama say nidu malaiba. Atta shisei duma yunan diyadu. Kuse peku malaiku. To atama say nip ma bin chokyak li doyang. Anisha badaga, dukkha badaga, anatta badaga. Nawama say nina kite yunan diyadu di. Dhanama say nidu malaiba. To Nawama say nip ma bin chokyak li doyang. Anisha badaga, dukkha badaga, anatta badaga. Inine bong layin, se bong ji biyo. Anitiyangu, delu shuan. Takadi, se nidazu, se nidazu shu lu. Wabi so lu chiyan shi te om. Di, Guanga se nine su ro, nitiyangu se bong kit. Nga nidazu. Matama nga nidudiya nga nidadiya nga nidadukta nga nidbinsama nga nid. Santa nga nid, Lantama nga nid, Atama nga nid, Nawama nga nid. Dhanama nga nid. Iga dhanama nga nid, Dwa dhanama nga nid. Dira dhanama nga nid, Suja Vadu. Disu dhanama nga nid, Panira dhanama nga nid, Dola dhanama nga nid. Lantara dhanama nga nid, Antara dhanama nga nid. Eguna wita dhima nga nid. Wita dhima nga nid. Nani jaro dua abong napo abong nase pit. Wita dima sure, wita dima ane. Nani na kito yunan de yadu di nauta pangboa de du maba. To wita dima nani ma bin chokyak li yaga. Anisha badaga, dukkha badaga, anatta badaga, delu shua. Tanga nani biro. Tumba de yu se dadaga, pinsaka di. Saduka, lene dazu, lene dazu. Edilu spongla ilu siyem. Anadiya dangha, lene dazu, dabong, lene dabong, bongyem. Elu siyem, ngane biro lene, no.
เลนเนี่ยจะบ่งสู่တော့อปุ่งบ่งเนี่ยแท้5บ่งสิเอ้ปฐมมา4เนี่ยอดรเพชรได้ยุคนั้นเตียรู้ดีทุติยา4เนี่ยโตไม่ไล่บาโทปฐมมา4เนี่ยมาเป็นชุบยอกฤยาก็อนิจจบาระกาทุกขบาระกาอนัตตบาระกาเอดีโลทุติยา4เนี่ยกาตติยาตติยา4เนี่ยกาสัตตุขะสัตตุขะ4เนี่ยกาเป็นสมะเป็นสมะ4เนี่ยกาสัจจะ4เนี่ย ชั้นจะเลนเนี่ยกันตัตตมะ4เนี่ยอัตตมะ4เนี่ยนวมะ4เนี่ยฐานะมะ4เนี่ยเอกันตัตตมะปาลิสุราดาขัตติกุโรโชยิน26เมี่ยว4เนี่ย29เมี่ยว4เนี่ย26เมี่ยว4เนี่ย25เมี่ยว4เนี่ย26เมี่ยว4เนี่ย27เมี่ยว4เนี่ย29เมี่ยว4เนี่ย อันเจิงอนัชเหมี่ยว4เนี่ยนะเสะตะเจิงเหมี่ยว4เนี่ยนะเสะ2เจิงเหมี่ยว4เนี่ยนะเสะ3เจิงเหมี่ยว4เนี่ยนะเสะ5เจิงเหมี่ยว4เนี่ยเนี่ยผิดแต่ยุคนั้นเตียรู้ดีนอกตะบันบวชติสุไม่ไล่บาโชนะเสะ5เจิงเหมี่ยว4เนี่ยมาเป็นลิงชุบเปี่ยวจะเลยะกะอนิจจบาระกะทุกขบาระกะ อนัตตบาระกาลูกเอดิโลชูอ่ะดาสัตตุกะนี้ลูกขอเอนี้โลสัตตุกะนี้เนี่ยชูลูกนายมีโซรติกะนี้ติกะโซราตรงเนี่ยตะสุปัฐมะตรงเนี่ยดุติยะตรงเนี่ยตติยะตรงเนี่ยสตุฏฐะตรงเนี่ยปิญสมะตรงเนี่ยดาเอสัจจะตรงเนี่ยตัตตมะอัตตมะนวมะธัมมะตรงเนี่ย 7ခုမြောက်3နှစ်16ခုမြောက်3နှစ်23ခုမြောက်3နှစ်14ခုမြောက်3နှစ်15ခုမြောက်3နှစ်16ခုမြောက်3နှစ်အဲဒီ20မြောက်အခု20မြောက်3နှစ်27ခုမြောက်3နှစ်24ခုမြောက်3နှစ်23ခုမြောက်3နှစ်24ခုမြောက်3နှစ် 29ခုမြောက်3နှစ်26ခုမြောက်3နှစ်29ခုမြောက်3နှစ်30မြောက်3နှစ်30ခုမြောက်3နှစ်32မြောက်3နှစ်32မြောက်3နှစ်ဆိုတော့အဲ့ဒါ90ရောက်သွားတယ်နော်တန်ခါ30ခုမြောက်3နှစ်30ခုမြောက်3နှစ် 33ခုမြောက်3နှစ်ဆိုတော့96နှစ်ဖြစ်သွား33ခုမြောက်3နှစ်၌ဖြစ်သောယုံနံတရားတို့သည်နောက်တစ်ဖန်ဘဝသစ္စာမလိုက်ပါဤ33ခုမြောက်3နှစ်မှာပင်ချုပ်ပြောက်ကြလေရကအနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကလို့ရှုဖို့ပဲလိုတယ်နော်ရှုတဲ့နည်းကမခက်ဘူးအဲ့ဒီရှုတဲ့နည်းကို ဒါဘုန်းကြီးအခုပြောတာဟာဒီစာပေပရိယတ်တိနေမှာသာမူအတိုင်းပြောနေတယ်တဏှီအခင်မဟာဝိသုဒ္ဓါရမဆရောဘုရားကြီးများညွှန်ကြားတဲ့နည်းကိုဘုန်းကြီးများပြောနေတယ်သုံးပါးသက်ရယ်ဆေဒတကပင်စကတိသတုကတိသတုကဆိုတာ 4နှစ်တစုပြီတခါဒွိနှစ်ဧကဒွိဆိုတာက2နှစ်ပထမ2နှစ်ဒုတိယ2နှစ်တတိယ2နှစ်သတုဌပင်စမသတ္တမ2နှစ်အထမ2နှစ်နဝမ2နှစ်ဓသမ2နှစ်တခါဟိုဘက်ကြတော့ပါဠိကအသုံးခက်တယ်နော်အသုံးခက်တော့16ခုမြောက်2နှစ်29ခုမြောက်2နှစ်13ခုမြောက်2နှစ် 60မြောက်နှစ်နဲ့သွားလိုက်မယ်ဆိုရင်ဒီအကျဉ်း90မြောက်နှစ်ကြာတော့အသက်တရားကုန်းရောအကျဉ်း90မြောက်နှစ်ကာလ၌ဖြစ်သောယုံနံတရားတို့သည်နောက်တစ်ဖန်ဘဝတည်းတို့မလိုက်ပါဤဘဝမှာပင်ချုပ်ကြောက်နေသောကြောင့်အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကအဲ့ဒီလိုရှုရမှာတခါကြာနှစ်နှစ်နဲ့ရှုပြီးတော့ တနှစ်နဲ့ပထမတနှစ်၌ဖြစ်တဲ့ယုံနံတရားတို့သည်နှစ်နှစ်အရွယ်သို့မလိုက်ပါတနှစ်အရွယ်မှာပင်ချုပ်ကြောက်ကြသောကြောင့်
อนิจจังบาระกาทุกขังบาระกาเนี่ยแล้วนี้รู้ตัวนั้นนี่อยู่มาผิดแต่ยุคนั้นเตียะโจติต้องนี่ตาต้องนี่ตะมิอยู่ไอ้ตัวไม่ไล่บาโทนั้นนี่ตานั้นนี่ตะมิอยู่มาเป็นชุบจอกนี่ตัวจอกอนิจจังบาระกาทุกขังบาระกาเนี่ยว่าไล่บาอจินเตียะ 96年末便ชุบจอกดีต่อจังอนิจจังบาระกะทุกขังบาระกะอนัตตะรูปบาระกะตะกะอนัตตยะ၌ผิดต่อยุคนั้นเตียะโตติณทุติยะบวะโตไม่ไล่บาโทอนัตตยะมาเป็นชุบจอกดีต่อจังอนิจจังบาระกะทุกขังบาระกะอนัตตะบาระกะแล้วดิโลชื่อมาเนาะตะกะ ဒီသုံးပါတက်ရွယ်ဆေကြရကပင်စကတိသတုကတိဒွိနေဧကဒီတော့တနစ်အတွက်ပြီးပါရောတနစ်ပြီးတော့မှာတနစ်တနစ်မှာဥဒုကသုံးခုရှိတနစ်တနစ်ဥဒုသုံးခုဆိုတာကဆိုရပါစို့ဇံမုံလာပြီကျော်တရက်ကနတော်လာပြီပြန်လူလာပြီတပူတော်လာပြီတပေါင်းလာပြီ အဲ့ဒီဖြစ်အောင်ဒါဆောင်းဥဒုနော်ဒါဒါလေးလတစ်ခုပေါ့ဇပောင်းလာပြေကနေပြီးတော့တကူးလာပြေကဆုံလာပြေနေုံလာပြေဝါဆိုလာပြေဖြစ်အောင်ဒီလေးလကိုနှွေဥဒုလို့ခေါ်တယ်တခါနေုံလာပြေကဝါဆိုလာပြေကနေပြီးဝါကောင်လာပြေတော်စလင်းလာပြေတရင်ကျွတ်လာပြေဇပောင်းမုံလာပြေဖြစ်အောင် တတိယလေးလကိုဒီဥစ္စာမူဥဒုလို့ခေါ်တယ်လူတိုင်းလူတိုင်းနားလေတဲ့နိနောသုံးဝဥဒုလို့ခေါ်ဒီစိတ်လာခဲ့ပြီးတော့ဆောင်းဥဒုနိုင်ဖြစ်တော့ဆောင်းဥဒုလေးလနိုင်ဖြစ်တော့ယုံနံတရားတို့ဒီငွေဥဒုတို့မလိုက်ပါဆောင်းဥဒုမှာပင်ချုပ်ပြောက်ကုန်ရကအနိစ္စဘာရကဒုက္ခဘာရကအနတ္တဘာရကလို့ ชูวาตังคะงวยอุตุเลละ၌ဖြစ်တဲ့ยุคนั้นเตียะတို့ဒီมุอุตุတို့မလိုက်ပါงวยอุตุမှာပင်ชุบจอกနေတော့จังอนิจจังบาระกะทุกขังบาระกะอนัตตะบาระกะมุอุตุเลละ၌ဖြစ်တဲ့ยุคนั้นเตียะတို့ဒီနောက်တစ်ပံဆောင်းอุตุတို့မလိုက်ပါโทมุอุตุမှာပင်ชุบจอกနေတော့จัง อนิจจังบาระกะทุกขังบาระกะอนัตตบาระกะชุบาเดะเดี๋ยวอุตุเนี่ยจ้ะเนาะตะนิดตะนิดโกต้องกูต้องกูถ้าพี่ชุบาตะกาอุตุปี้รอยะดุ6ตัวตะนิดโกนละโกยะดุตะคู่นละโกยะดุตะคู่บังนี้รอดิซาเปตะมะก็รอตัวก็ด้วยเลยดิ တော့ဒီသံမုံလာပြေကနေပြီးနတော်လာပြေပြန်သူလာပြေကိုဟေမန္တယတုခေါ်တယ်ပြန်သူလာပြေကတပုဒ်လာပြေတပေါင်းလာပြေလူရင်းတော်ဒီဆောင်းလေးလမှာနှစ်လကိုယတုနှစ်ခုနှစ်လကိုယတုတစ်ခုနှစ်လကိုယတုတစ်ခုဒီလိုသတ်မှတ်အဲဒီလိုသတ်မှတ်လိုက်တဲ့အခါကျတော့ နလနလယတုတခုတခုဒီလိုမှတ်ရအဲဒီမိမိတို့မှတ်ခြင်းတော့ပါဠိလိုမမှတ်နိုင်တော့ယတုချောင်းမျိုးပထမယတုဘေကစသံမုံလာပြေကနတော်လာပြေပြာလိုလာပြေဒီအောင်ဒီနလကိုပထမယတုလို့မှတ်တခါပြာလိုလာပြေကဒုတွန်းလာပြေတပေါင်းလာပြေဒီအောင်ဒုတိယယတုတခါတပေါင်းလာပြေက တကူးလာပြေကဆုံလာပြေဖြစ်အောင်တတိယယတုကဆုံလာပြေကနေပြီးတော့နေုံလာပြေဝါစုလာပြေဖြစ်အောင်ဖြတ်တုခယတုဝါစုလာပြေကဝါကုံလာပြေတောဇလင်းလာပြေဖြစ်အောင်ပင်စမယတုပြီးတော့တရင်ကျွလာပြေကသံမုံလာပြေဖြစ်အောင်ဟောဒီနလကိုတောဇလင်းလာပြေကတရင်ကျွလာပြေသံမုံလာပြေအဖြစ်ဒီနလကို
Nazago, Yadu, Daku, Daku, Bataman, Yadu, Dudia, Yadu, Dadia, Yadu, Sadota, Yadu, Benjamin, Yadu, Chata, Yadu, Dalu, Yadu, and the next couple won't be the sure. Bataman, Yadu, Nakilo, Yunan, Diadu, Dudia, Yadu, Malaba, Tol Bataman, Yadu, Mabin, Chokyo, Ligon Yaga, and Lisa, Badaga, Duka, Badaga, and Nada, Badaga. อีนี้ก็ละชาติยะดุไนผิดแต่ยุคนั้นนบาโดสิที่ดาวเตเจปฐมยะดุโหลไม่ไล่บาโทชาติยะดุมาเป็นชุบยอกเลยละอนิจจาบาระกาทุกขบาระกาอนัตตบาระกาเอดิโหลณละโหดเจณละเจยะดุอนิเนี่ย 6 ละอนิเนละโซรตะนิมมาสันนะละสิกะยาตะกูละไนผิดแต่ยุคนั้นเตียะโดสิกะสงละโดไม่ไล่ปากะกูละมาเป็นชุบยอกเลยโดจังอนิจจาบาระกะทุกขบาระกะอนัตตบาระกะกะสงละไนผิดแต่ยุคนั้นเตียะโดสิเนยุงละโดไม่ไล่ปากะสงละมาเป็นชุบยอกเลยกงยะกะอนิจจาบาระกะทุกขบาระกะอนัตตบาระกะเอดิโลชื่อว่ามั้ยเนาะ กระทรวงนั้นนี่ปีนิยมละนิยมละก็นี่ปีวาสุละวากองตนละเล่นตะหลอกเปลยินหนูบ้าดิอาลุณะเลยญาณโตละ၌ဖြစ်တဲ့ยุคนั้นเตียาโตดิตะโพด้วยละโลไม่ไล่ปาญาณโตละมาเป็นชุบจอกเลยยะกะอนิจจาบาระกะทุกขบาระกะตะโพด้วยละ၌ဖြစ်တဲ့ยุคนั้นเตียาโตดิตะบ้องละโลไม่ไล่ปาโทตะโพด้วยละมาเป็นชุบจอกเลยยะกะ อนิจจบาระกะทุกขบาระกะอนัตตบาระกะลูกตะคะตะบ้องละ၌ဖြစ်တဲ့ยุคนั้นนับบาโดสินอกตะนิดตะกูละโดไม่ไล่ปาโทตะบ้องละมาเป็นชุบยอกกုံยะกะอนิจจบาระกะทุกขบาระกะอนัตตบาระกะลูกเอดีลูกละเนี่ยชุบาตะกันละเนี่ยปีรอ ညနေညနေရှုပါညနေရှုပြီးတော့ဤအခါ၌ဖြစ်တဲ့ယုံနံတရားတို့သည်ဤအခါတို့မလိုက်ပါဤအခါမှာပင်ချုပ်ပြောက်ကုန်ရကအနိစ္စတို့ပါရကဒုက္ခတို့ပါရကအနတ္တတို့ပါရကညနေအခါ၌ဖြစ်တဲ့ယုံနံတရားတို့သည်နောက်တစ်နေ့တို့မလိုက်ပါထုံညမှာပင်ချုပ်ပြောက်လေရက อนิจจบาระกะทุกขบาระกะอนัตตบาระกะเอ้อนี้เนี่ยญาติเอ้อดิโลชุไล่ยินตะคันก้องซ้อเปียนเนาะตะคันนี้ก็เลยเป็นต้มบ่งบ่งดีกะนี้โซบาโซโซมะเนกิงนี่เลยกิงญาตินี่กิงพี่รอญาติมาญาติอุยังตังกองยังมูดอกยังต้มอยู่เอ้อดิมาเนเนอคันน่ะဖြစ်တဲ့ยุคนั้นเตียาโดสิ นี่แหละอาคารโลไม่ไล่ปาเนเนอาคารมาเป็นชุบยอกกုံยะกะอนิจจบาระกะทุกขบาระกะอนัตตรูปาระกะนี่อาคารน่ะဖြစ်တဲ့ยุคนั้นเตียาโดสิญาณนี้จังอฉิงโลไม่ไล่ปาโทนี่อาคารมาเป็นชุบยอกกုံยะกะอนิจจบาระกะทุกขบาระกะอนัตตบาระกะตะคะญาณนี้จังน่ะဖြစ်တဲ့ยุคนั้นเตียาโดสิญาณอู้ยันโลไม่ไล่ปา ညနေကျမှာပင်ချုပ်ပြောက်လေတော့ကြောင့်အနိစ္စပါရကဒုက္ခပါရကအနတ္တပါရကတခါညဥယံ၌ဖြစ်တဲ့ယုံနံတရားတို့သည်တန်းကောင်ရန်တို့မလိုက်ပါညဥယံမှာပင်ချုပ်ပြောက်လေကုန်ရကအနိစ္စပါရကဒုက္ခပါရကအနတ္တပါရကတန်းကောင်ရန်၌ဖြစ်တဲ့ယုံနံတရားတို့သည်မိုးသောယံညရဲ့နောက်ပိုင်းကိုမိုးသောယံခေါ်တယ် มูดอกยันโลไม่ไล่ปาโชตั้งกองยันมาเป็นชุบยอกเลยะกะอนิจจบาระกะทุกขบาระกะอนัตตบาระกะมูดอกยันให้ขึ้นแต่ยุคนั้นเตียาโดที่นอกตะนี้โลไม่ไล่ปาโทมูดอกยันมาเป็นชุบยอกเลยคงยะกะอนิจจบาระกะทุกขบาระกะอนัตตบาระกะโลเอดิโลดิตะนี้กูชอบขุท่าพี่รอพี่รอมาตะคะ
Kariya sa. Udaranaga sali chauku asuzu nai. Pimu odo alozo nga yue do ma pie. Da shi da ya da za da ten nan u ten de. Nan zi yetu kwe pie chi mwa. Anisha di dukha anata bharagaru. Mahavindodaya ma saro piya jiga. Shubomu atangata. วิโลกิเมอถะกถาโชเรอตันเล็งาพั่วทายมีมีโลเอรินี้อตันชุเยเวลูนี้เนมามะมาบุเนาะมามาบุมีอะลีชิ่ถะไลดาล่ะชีตะลั่นเนาะชีตะลั่นชีตะลั่นชีตะลั่นมาจั่วดาจั่วดาล่ะตะไบมีโลจั่วปี้โลอบอยောက်โดยัด นี่เนี่ยเลยยัดไปมาออกชะจั่วดายัดดาชะพอดีจี้จั่วดายัดดาชะตังกาชะปี้แล้วนอกตะล้ําซ้ําเนี่ยจันเนาะพี่ล้วยนิ้นพี่ล้วยนิ้นปี้แล้วอะแท้เหมี่ยวอะแท้เหมี่ยวปี้แล้วออกชะตะนี้โลจี้ไล่โลชื่อหิง ကုန်းရတယ်ဒါယုံနာနှစ်ပါးရဲ့အနိစ္စဒုက္ခအနတ္တဖြစ်ပုံကိုအဲဒီအတိုင်းကြည့်ရင်ဒါကုန်းရတယ်ဒါကြောင့်ဘာဝိသုဒ္ဓါမဆိုတော့ကြီးပြောတဲ့အတိုင်းမိမိတို့ရှုရင်ရှုလို့မဆုံးအောင်ဖြစ်ပါရှုမဲ့ဆိုရင်လည်းပဲဘုန်းကြီးကအလွယ်ဆုံးမျိုးကိုပြောပြီးပြီအဲဒီအလွယ်ဆုံးမျိုးနဲ့ဥရင်တို့ရှုကြ เออมาตั้วมณีเนี่ยตั้วยินดิแท้ซ้ําดาอุรินโนก็บดุมาไม่เปลี่ยวกูตะนี้တော့เบยร้อมมาดีโลวิปัตตนาอลุกูไม่เปลี่ยวแก่กูกูโหลกะนี่วิปัตตนาอลุกฤาเชียฤาก็เลยเป้เชยเยสะคันโนคนเยสะคันโนถ้าฤาฤาก็เนี่ยปี้รอลาတော့ที่กูชีมายောက်ลาได้อศีญญะด้วย ပါဏနာကစတော်ကြီးများသဘောကျတယ်။တနည်းပြောရင်လေဒီစတော်တို့မဟာဝိသုဒ္ဓါယာမစတော်တို့အဲ့ဒီလိုစတော်ကြီးများသုံးတဲ့ကျင့်သုံးတဲ့နည်းကိုငါတော့ပြောပေးမှဖြစ်တော့မယ်မပြောရင်မဖြစ်တော့ဘူးလို့အဲ့ဒီလိုနှလုံးသွင်းမိတဲ့အတွက်ယခုလိုပြောတာဘုန်းကြီးပြောတာဟာဒီတစ်ချိန်မီပထမအချိန်နော်အားလုံး ပထမဆုံးကြည့်မယ်ဆိုရင်သုံးပါးသက်ရွယ်ကစကြည့်ပထမအရွယ်မစ္စည်းမအရွယ်ပစ္စည်းမအရွယ်အဲဒီကစပြီးတော့ဆယ်ဒဏ္ဍကဆယ်နှစ်တစုဆယ်နှစ်တစုဆယ်စုတန်ခါပင်းစကမန်းနှစ်တစုမန်းနှစ်တစုအေးအရှု၂၀ကြည့် ၃ခုလောက်ကြည့်မိလိုက်လို့ရှိရင်နောက်ကို၄နှစ်တစုသုံးနှစ်တစုနှစ်နှစ်တစုတစ်နှစ်တစုနှစ်နှစ်တစုတစ်နှစ်တစုတစ်နှစ်တစ်ပြည့်ရှိပ်ပြီးတော့သွားလိမ့်မယ်တစ်နှစ်တစုကြည့်ပြီးတဲ့အခါတစ်နှစ်မှရှိတဲ့ဥဒုသုံးပါးနဲ့ကံကြည့်တခါဥဒုသုံးပါးပြီးတော့ယတုချောက်တွင်ယတုချောက်ပန်းရွယ်ရဆန်းဒီဝိရတိ ชัตติอคากริยาสะองค์ตระณะกะสะติ6ขุอสุสุ၌ผิดหมู่องค์ตรงอลงรงกะผิดตะเหมองค์ตรงอลงรงเนาะยุคนันเตยาโตติยุ่ยตรงมาผิดผิดแต่เนียงะชื่อวนั้นตะสีมายุ่ยมะทวาบุตะชิตะยะตะระตะตึงนั้นโอเกนเดนั้นฤทธิ์เจตะโลเด ကိုယ်ပြည့်ကြီးမအနစ်္စလီဒုက္ခအနတ္တကြီးပါရကားလို့အဲ့ဒီလိုရှုတဲ့ဟောမဟာဝိသုဒ္ဓါယာမသရောဖျားကြီးကသူရဲ့ပရမတ္ထသရူပတိပဏီကမ္မထမ်းပိုင်းမှာရှုပုံကိုအတိအလင်းပေါ်ပြတာတဲ့အခုပြီးတော့ပြောပြီးပြီအရှင်ဖျားတို့ရှုတတ်ပြီးရှုလဲရှုဖို့ပဲလိုပြီး
เออเบมาอวิชชีตั้วมณีเนี่ยกูจ้องเนี่ยกูญีญีญีเลญีปี้တော့တိတ်ဆိတ်တဲ့အချိန်မှာပထမနေ့ချိုးပါရုပ်ရဲ့၃ပါ၃ရွယ်အရွယ်၃ပါအေးခြေကြတဲ့က ၄နှစ်တည်းစု၄နှစ်တည်းစုအဲတခါတန့်၄နှစ်တည်းစုပြီးတော့၃နှစ်တည်းစု၃နှစ်တည်းစုပြီးတော့၂နှစ်တည်းစု၄နှစ်တည်းစုပြီးတော့၁နှစ်တည်းစုအဲဒီလိုကြည့်လိုက်ဒါ၁ရက်ဆိုပါလို့အဲဒီ၁နှစ်ကိုပြီးတော့မှဒီဥဒု၃ခုနဲ့ကြည့်အဲဒီဥဒု၃ခုကလည်းပဲတခါကြည့်လိုက်ရင်၁နှစ်၃လွယ် အဲဒီဥဒု၃ခုပြီးတော့ယဇုချောက်ခုနဲ့ကြည့်ယဇုချောက်ခုကလည်းပဲယဇုချောက်ခုကတခေါက်လောက်သွားလိုက်ရင်၃ခုပါတခါယဇုချောက်တွေလကွယ်လရံဒါကြတော့နှစ်ခုတည်းနဲ့ပြီးလကွယ်ဆိုတာလရုပ်ပက္ခလရံပက္ခလရံပက္ခနဲ့ဖြစ်တဲ့ယုံနံတရားတို့သည်လရုပ်ပက္ခလို့မရောက်မှု၍ ရာဇံပက္ခမှာပင်ချုပ်ကြောက်ကြလေရကအနိစ္စပါရကဒုက္ခပါရကအနတ္တပါရကလို့ရှုကြတခါရာဇုပက္ခနဲ့ဖြစ်တဲ့ယုံနံတရားတို့ဒီနောက်တစ်ပံရာဇံပက္ခလို့မလိုက်ပါဒီလားရုပ်ပက္ခမှာပင်ချုပ်ကြောက်လေရကအနိစ္စပါရကဒုက္ခပါရကအနတ္တပါရကလို့အဲဒီလိုရှုဒါရာဇံရုပ်ပြီးရောနော်ဒီဝန်ရတိ့ ชัพพิอคาเอนิยงเนดิเนสกะติสัตตุกะติดุหิเอกะโบวะอุตุยะตุ6ตัวละกวยละรันละกวยละรันปี้รอดีวุนระติดีวุนะนี่อคาณะผิดแต่ยุครันติยะนี่อคาณะผิดแต่ยุคนั้นเตยะเดี๋ยวหนึ่งสุทาปิจิปี้รอมาดีนี่อคามา 南岳坑里来跟伢女跟，你那阿卡嘛伢乌阳丹岗伢木道伢，巧苦他，啥比阿卡说啊，大表呢？比了嘛，哎，你伢乌阳丹岗伢木道伢比了嘛，格里亚啥？阿木哎呀，巧妙，巧妙啊，把人说到欧达的那个，啥比巧苦阿叔叔伢，欧达的那说的七要。 转没输赢，我的去年的吃阿开，转到没输赢，再估计呢，去年的加这开，比较年比较年年转，哎，你转了的哈这开，转比较嘛，也转，哎，咱这开呀，阿太古起了别的阿开，这个，你看你比较奥古阿有的阿开，奥恰么了？ 这个奥阿有的在奥古的天天吃的开，没读书呢，碰见到的阿比他妈的包一样家了，不开那书，有的伢撇崩过啊没读，比他妈的看面积有去吃的开，东古东古阿爹东古阿家东古，哎呀，我才着急啊，奥家的那个下地巧苦。 อุตตรนาคะสะปี้တော့6မျိုးအစုစုမြိုက်ဖြစ်မှုပုဂ္ဂိုလ်အလုံးစုံကရွေ့တုံမဖြစ်ဆိုတာသူ့အခိုက်ကနေပြီးနောက်တစ်ခိုက်ကိုရွှေ့ပြီးတော့မဖြစ်ဘူးလို့ပြောတာတရှိတရရတရတသင်းတရှိတရှိတရတရတရတသင်းတသင်းတလူဆိုလို့လေငံဦးကင်းမှာနှမ်းစီတွေဖြက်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 ကျက်သလိုငံဦးကင်း၌ ကိုယ်ငန်းကြီးကျက်သူကိုယ်ပြည့်ကြီးမွအနစ်္စသည်ဒုက္ခအနတ္တပါရကားလို့ဆရာကြီးကသူကိုယ်တိုင်နဲ့ပဲအီးအတိုင်းရှုကိုယ်တိုင်ရှုတဲ့အတိုင်းလည်းပဲရှာတယ်မှာသင်္ကာရေးထားတယ်အဲ့ဒီဆရာကြီးများရေးထားရှုထားတဲ့မိကိုမိမိတို့လိုက်ပြီးကျင့်သုံးရင်မှားလို့ကိုမဖြစ်ဘူးနော်အဲ့ဒါကြောင့်မမအောင်ဘုန်းကြီး
ပြောပြီးဦးဇင်းတို့မှာဒါနကိုနေ့စဉ်လည်းပြုတယ်အခုလည်းပြုတယ်မိလကိုရှောက်ပြီးတဲ့နေ့စဉ်လည်းရှောက်ပြီးတယ်အခုလည်းကျင့်သုံးလျက်ဘာဝနာနော်သမထဘာဝနာအနေနဲ့ထွက်တဲ့ဝင်သက်ကိုစောစောကပြောတဲ့အတိုင်းရှုကြပြီးတော့မှဝိပဿနာဘာဝနာအနေနဲ့ဒီထွက်လေဝင်လေနဲ့ဆက်ပြီးတော့ရှုခြင်းရင်ဘုန်းကြီးပြောတဲ့အတိုင်း ထွက်လက်ထွက်လက်ကိုထုတ်တာဝင်သက်ကိုရှူတာထွက်လေကိုထုတ်ဆဲခဏ၌ဖြစ်တဲ့ယုံနံနှစ်ပါးတို့သည်ဝင်လေကိုရှူဆဲခဏတို့မလိုက်ပါထုတ်ထွက်လေကိုထုတ်ဆဲခဏမှာပင်ချုပ်ပြောက်ကြရာကအနိစ္စပါဒကဒုက္ခပါဒကအနတ္တတို့ပါဒကဝင်လေကိုရှူဆိုင်သောခဏ၌ဖြစ်သော ယုံနံတရားတို့ဒီထွက်လေကိုထုတ်သောအခိုက်တို့မလိုက်ပါထုံဝင်လေကိုရှူဆိုင်သောခဏမှာပင်ချုပ်ပြောက်လေကုန်ရကအနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကလို့အဲဒီလိုရှုလိုက်ရင်မိမိတို့ဝိပဿနာအလုတ်ကောင်းအောင်မြင်မြင်ဖြစ်တယ်ဒါကဒီသမာဓိကိုတည်တဲ့အခါထွက်လေဝင်လေနဲ့တည်ပုံကဒီနှစ်၃၄၅ ဒီနှစ်၃၄၅၆ဒီနှစ်၃၄၅၆ခုဒီနှစ်၃၄၅၆ရှေ့ဒီနှစ်၃၄၅၆ကိုရှေ့ခွန်ရှေ့ကိုဒီနှစ်၃၄၅၆ခွန်ရှေ့ကိုတစ်ဆယ်ထိအောင်ဂဏနာနီးနဲ့တစ်ခေါက်သွားလိုက်ရင်သမာဓိဘာဝနာဖြစ်တယ်ပြီးတော့မှအဲ့ဒီဂဏနာနီးနဲ့သွားတဲ့တစ်ခေါက်ပြီးတော့မှဒီ ထွက်လေဝန်တိုင်းထွက်လေထုတ်တိုင်းထုတ်တိုင်းခဏ၌ဖြစ်တဲ့ယုံနံတရားတို့သည်ဝန်လေကိုရှူတိုင်းရှူတိုင်းခဏတို့မလိုက်ပါထိုထွက်လေကိုထုတ်တိုင်းထုတ်တိုင်းခဏ၌မှာပင်ချုပ်ပြောက်ကုန်ရကအနိစ္စပါဒကဒုက္ခပါဒကအနတ္တတို့ပါဒကတခါဝန်လေတို့ကိုရှူတိုင်းရှူတိုင်းခဏ၌ဖြစ်တဲ့ယုံနံတရားတို့သည် ထွက်လေတို့ကိုထုတ်တိုင်းထုတ်တိုင်းခဏတို့မလိုက်ပါထိုးဝင်လေကိုရှူတိုင်းရှူတိုင်းခဏ၌ပင်ပြန်ချုပ်ပြောက်ကြဂုံရကအနိစ္စတို့ပါဒကအဒုက္ခတို့ပါဒကအနတ္တတို့ပါဒကလို့ချိုးဆိုလက်ကြည့်ပေါ်လာသိမ့်မယ်အဲ့ဒါထွက်တဲ့ဝင်သက်နဲ့ဝိပဿနာရှုတဲ့နည်းအေး ကိုယ်ငါမဟာဝိသုဒ္ဓရာမဆရာကြီးကမ္မထံပိုင်းမှာရေးထားတဲ့အနုပုပ္ပဟိုဟာပေါ့လေဒသနခေါ်တယ်အရှင်အတိုင်းရှုတဲ့ဤကိုရှုခြင်းရင်ကိုယ်ငါပြောတယ်လို့ရှုမိမိတို့ရှုနိုင်လောက်ပြီးဂဏိညာမိမိတို့ကြိုက်တာနဲ့ရှုဌာနသီလဘာဝနာသုံးမျိုးမှာအားလုံးရှုံပြီးယခုမိမိတို့ကောင်းမှုကို တက္ကိစမြောက်အောင်လှူရအောင်ပြီးတော့ဝစီတော်ရ၌ဒါနကောင်းမှုကုသိုလ်များဖြစ်အောင်နှုတ်ကမြွဲပြီးတော့နှုတ်ကမြွဲ့ပြီးတော့လှူရအောင်အားလုံးလိုက်ဆိုရရေစက်ခေါ်ကံရ